ဟုတ်ကဲ့ဝင်ကြီးဦးအောင်ကျော်မို့ရှင်အခုလိုမျိုး VOE မြန်မာပိုင်းရဲ့စတူဒီယိုကိုရိုင်းလာပြီးတော့မှတွေ့ဆုံမေးမြန်းဝင်ပြတဲ့အတွက်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ကျွန်မတို့ဒီကနေ့ဆွေးနွေးချင်တဲ့အကြောင်းအရာကတော့မြန်မာနိုင်ငံမှာအခုလက်ရှိရခိုင်ဘက်မှာပေါ့နော်အာရခတ်တက်တော် AA နဲ့စစ်ကောင်စီတက်တွေကြားမှာတိုက်ပွဲကအပြင်းထန်ဖြစ်နေတယ်။နောက်ရခိုင်ပြည်နယ်ထဲမှာလည်းဒီလိုမျိုးနယ်မြေသိမ်းတိုက်ပွဲတွေဖြစ်နေတဲ့အခါမှာစစ်ရေးကတော်တော်လေးကိုပြည်ပခါကပြင်းထန်လာတယ်။ဒါလည်းတော်တော်လေးကြာလာပြီပေါ့။ဆိုတဲ့အခါကျတော့အဲ့ဒီအချိန်မှာဒေသခံကပြောတဲ့ဒီရခိုင်တိုင်းရင်းသားတွေကဒီရိုဟင်ဂျာတွေရောမွတ်စလင်တွေရောအဲ့ဒီမှာရှိနေတဲ့ဌာနီတိုင်းရင်းသားတွေတော်တော်များများကစစ်ဘေးကနေလွတ်အောင်လို့ထွက်ပြေးတိမ်းရှောင်နေရတဲ့အနေအထားမှာရှိတယ်။ဒါပေမဲ့အထူးသဖြင့်ကတော့အထူးသဖြင့်မောင်တော်ဘတ်မှာပေါ့နော်။မောင်တော်ဘတ်မှာစစ်ကောင်စီဘက်ကလည်းလူသားတိုင်းဖြစ်တဲ့ဒီမွတ်စလင်ရိုဟင်ဂျာတွေကိုထိန်းသိမ်းထားပြီးတော့မှဆောင်ရွက်နေတဲ့အနေအထားတွေရှိတယ်လူခွင်ချိုးဖောက်မှုတွေရှိတယ်လို့ပြောတယ်။နောက်အရခတ်တက်တော် AA ဘက်ကလည်းဒီလိုမျိုးပေါ့နော်ဒီသတင်းမျိုးစုံထွက်ပေါ်နေပြီးတော့မှလူခွင်ချိုးဖောက်မှုတွေရှိနေတယ်ဆိုတဲ့ဟာတွေလည်းရှိတယ်။အဲ့ဒီအပေါ်မှာကုလသမဂ္ဂအပါအဝင်နိုင်ငံတကာမှရှိတဲ့လူခွင်အဖွဲ့တွေဘက်ကလည်းထိန်းသိမ်းနေဆောင်ရွက်ဖို့အထူးသဖြင့်ဒီရိုဟင်ဂျာတွေအပေါ်မှာပေါ့နော်ဒီအရခတ်တက်တော် AA အနေနဲ့ဒီလူခွေချိုးဖောက်မှုတွေမဖြစ်အောင်လို့စောင့်ရက်ပေးပါဆိုပြီးတော့ SACMM ကလည်း statement ထုတ်ပြီးတော့มาတိုက်တွန်းနှိုးဆော်နေရတာရှိပါတယ်ဆိုတော့လက်တလုံးမောင်တော်မှာဖြစ်နေတဲ့အခြေအနေတွေအထူးသဖြင့်ရိုဟင်ဂျာတွေနဲ့ပတ်သက်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့ NUG လူခွေဝင်ကြီးဌာနတစ်ခုအနေနဲ့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုများသုံးသပ်မိသလဲနောက်ပြီးတော့လက်တလုံးဖြစ်နေတဲ့တင်းမာမှုတွေနဲ့ပတ်သက်ပြီးတော့ဘာများဒါနဲ့ပတ်သက်ပြီးပြောချင်တာရှိပါလဲရှင်ဟုတ်ကဲ့အခြေအနေကတော့မဆူမပြောသလိုအရန်ရှုပ်ထွေလွန်အကြီးရေပေါ့နော်ရှုပ်ထွေလွန်အကြီးတဲ့နေရာမှာဒီစစ်တက်ကောဒီဒီစစ်တက်နဲ့ပူပေါင်းတဲ့ရိုဟင်ဂျာအမေရိကန်လက်နက်ကင်တပ်ဖွဲ့တွေရောဒီတစ်ဖက်ကအေးပေါ့သုံးပွင့်ဆိုင်ပုံစံမျိုးဖြစ်နေတဲ့အခါကျတော့ဒီနေရာမှာရိုဟင်ဂျာမွတ်စလင်တွေရောတခြားသောဒီလူမျိုးစုတွေပေါ့ဒိုင်နေရိုမရိုရိုစသဖြင့်ပေါ့နော်ရက်ရက်ခိုင်စသဖြင့်အဲရက်သားပြည်သူတွေအားလုံးကဒီဟာရက်တန်ကိုအနည်းနည်းများပုံတည်တဲ့အတွင်မျိုးစုံနဲ့ခံရတာတော့အမှန်ပဲဒါပေမဲ့ပုံတည်တဲ့ချင်းကတစ်ခုနဲ့တစ်ခုလူမျိုးစုတစုရဲ့ဒီအတဲဟိုအတင်နဲ့ကတူချင်မှတူမယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့မြေတန်းလူလူကြားနေရတာကတော့ရိုဟင်ဂျာတွေထွက်ပြေးလို့မြော့တဲ့ရိုဟင်ဂျာတွေစီကနေကြားရတာကတော့လူခွင့်ချိုးပေါက်ခံရတာကဒါပက်ပေါင်းစုံကစစ်ကောင်စီတခုတွေကကျူးလွန်တာမဟုတ်ပဲနဲ့ဒီအဲ့ဒီအရကတတော်ကလည်းကျူးလွန်တယ်ဆိုပြီးတော့မျက်မြင်သက်သေတွေကပြောတဲ့ဟာတွေရှိတယ်တစ်ဖက်က RSO RSA စသဖြင့်ပေါ့ရိုဟင်ဂျာလက်နက်ကင်အဖွဲ့အစည်းတွေကလည်းကျူးလွန်တာရှိတယ်ဆိုပြီးတော့ပြောတဲ့ဟာတွေရှိတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ရဲ့ယက်တီချက်ကတော့ဒီစန်တန်ပူပေါ်မှာယက်တီတဲ့ယက်တီချက်ဖြစ်ပါတယ်ကျွန်တော်တို့သွားကျင်တာကအားလုံးပါဝင်တဲ့ Federal Democracyဒီဆောက်ရည်ကို Federal Democracy ကိုသွားကျင်တာအားလုံးပေါင်းတဲ့ Federal Democracy ကဘာကိုအခြေခံလဲဆိုရတဲ့အခါကျတော့လွတ်လပ်မှုတရားမျှတမှုငြိမ်းချမ်းမှုစတဲ့ဒီတောက်တိုင်တွေကိုအခြေခံတယ်ပေါ့အဲ့တော့ဒီနေရာမှာကျွန်တော်တို့ကလူမျိုးစုတစုကျွန်တော်ဆရာနာရှင်ကိုတော်လန်တိုက်ခိုက်တဲ့နေရာမှာလူမျိုးစုတစုကသူ့ရဲ့ဂုံတိတ်ခါလွတ်လပ်မှုနဲ့အသက်အိုးအံကိုစတဲ့ရတယ်ဆိုလို့ရှိရင်ဒါမန်ကန်တဲ့နီးနာမဟုတ်ဘူးဆိုတဲ့ဟာတော့ကျွန်တော်တို့ကဟိုနားလေဖို့လိုတယ်ဒီပိုင်းထဲမှာကျွန်တော်တို့ရဲ့ဒီတော်လန်ရေးမိဖက်ဒီမဟာမိတ်တွေနဲ့လည်းကျွန်တော်တို့ထိတွေ့ဆက်ဆင်မှုတွေလုပ်တိုင်းလုပ်တိုင်းနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေပေါ့ International Humanitarian Law ရဲ့အရေးကြီးပုံလေးစားလိုက်နိုင်ရမယ်အနေထားတွေကိုကျွန်တော်တို့ကစိန်ဆက်မပြတ်ကျွန်တော်တို့ကထုတ်ပြောဆိုလေးရှိတယ်ပေါ့အဲ့တော့စစ်ပွေးတွေဖြစ်နေတဲ့အခါကျတော့စင်လွန်ချောနေတာတော့မဟုတ်ဘူးဒီပျက်စီးဆုံးရှုံးမှုတွေထိခိုက်နေတာမှုတွေကတော့ရှိမယ်ဒါပေမဲ့ထိခိုက်နေတာမှုအ ਨੇ ဆုံးဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဒီနေရာမှာအခရာကြဆုံးကရက်သားပြည်သူတွေကိုကြောသားရင်သားလူမျိုးပါတာမခွဲခြားပဲနဲ့အကာအကွယ်ပေးဖို့ကဒီတိုက်ပွဲမှာပါဝင်စင်နေနေတဲ့ဒီအစိုးဖွဲ့အားလုံးမှာကျွန်တော်တို့ကမဖြစ်မနေလိုက်နိုင်ရမယ်တောင်းဝတ်တရားရှိတယ်ပေါ့အဲ့တော့ဒီဟာကိုကျွန်တော်တို့ကစဉ်စစ်မပြတ်မိမောင်းထုတ်ပြလေးရှိတယ်ဒါအပြင်ဒီကျွန်တော်တို့ဒီတနိုင်ငံလုံးမှာဖြစ်နေတဲ့ဒီရခိုင်တခုတွေခွဲပြီးတော့မဟုတ်ဘဲနဲ့တိုင်းနိုင်ငံလုံးမှာဖြစ်နေတဲ့လူခွင့်ချူပေါမှုတွေကိုကျွန်တော်တို့လူခွင့်ဝင်ကြီးဌာနအနေနဲ့မတ်တမ်းမရရကောက်ခံတယ်မတ်တမ်းမရရကောက်ခံပြီးတော့ကျွန်တော်တို့တချင်းတစ်ခါကြရင်တော့ဒါတရားမျှတမှုဖော်ဆောင်ပြီးအသွင်ကူပွဲမှုဆိုင်ရာတရားမျှတမှုဖော်ဆောင်ပြီးရမူဝါဒလည်းမြို့သားယဉ်ကျေးဆိုရနဗရ NUCC စသဖြင့်ကျွန်တော်တို့တိုင်းရင်းသားမဟာမိတ်တော်လင်းရဲ့ဖွဲ့စည်းတွေနဲ့လက်တွေ့ပြီးကျွန်တော်တို့ဆောင်ရွက်နေတာရှိတယ်အဲ့တော့ဒီဟာတွေကလည်းတချင်ကြရင်ကျွန်တော်တို့ကကုဟာကုလုပ်ရင်လည်းကုတာဝန်ခံရမယ်တခြားဒီဆက်အနာရှင်တွေကတော့ဒါသူတို့ကကာလကြာရှည်ပေါ့နော်ဒီဒီပြစ်တင်ပေးခံရခြင်းကလည်းလွတ်မြောက်နေခဲ့တဲ့ယဉ်ကျေးမှုကတွန်းခါနေပြီးသားဆိုတဲ့ခါကျတော့သူ့အနေနဲ့လုပ်ခဲ့တဲ့ဟာတွေကတော့ဒုနဲ့ဒေးနဲ့များတာဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျမတို့ဘက်ကနေမိကုန်းတချို့ထုတ်လာတာရှိတာက2021ခုနှစ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာဒီစစ်ရေးပြိပခါတွေဖြစ်နေတာကရခိုင်တခုတည်းမဟုတ်ဘူးပေါ့နော်မြန်မာနိုင်ငံတဝန်းလုံးဖြစ်တဲ့စကိုင်းမကွေးကရင်နီကယား
အများကြီးပေါ့နော်ရှမ်းအခုဆိုလို့ရှိရင်လည်းရှမ်းပြည်နယ်တဝမ်းမှာဖြစ်နေတယ်ဒါပေမဲ့ရခိုင်မှာဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတဲ့ခါကျတော့ကုလသမဂ္ဂအပါအဝင်လူခွင့်ရေးဖွဲ့တွေနိုင်ငံတကာဖွဲ့တွေက highlight လုပ်တယ်ဆိုပြီးတော့တချို့ကမေးခွန်းထုတ်တာတွေရှိတယ်ဒါပေမဲ့နောက်တကြောပြန်ပြန်ပြီးတော့မှလူမျိုးတုံးတပ်ဖြတ်မှုတွေဖြစ်လာနိုင်တယ်ဆိုပြီးစိုးရိမ်မှုတွေကြောင့်မို့လို့နှစ်ဖက်ကိုတလူမြစ်တာရက်ခံတဲ့အနေအထားမျိုးတွေလည်းရှိနေတယ်ဆိုတဲ့ခါကျတော့အခုလက်တလောဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဆိုတော့ဒီမြန်မာနိုင်ငံတဝမ်းလုံးအပါအဝင်ဒီရခိုင်ပြည်နယ်တကြောလုံးမှာဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်လို့လူခွင့်ရေးဝန်ကြီးဌာနအနေနဲ့ပေါ့နော်ဘာတွေများအကူအညီဆောင်ရွက်ပေးနေတာရှိတယ်လူသားချင်းစာနာမှုကိစ္စတွေနောက်တစ်ခုကပြောနေတဲ့အခုဒီလူခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်လို့ပို့ပြီးတော့မှထိထိရောက်ရောက်ကာကွယ်စောင့်ရှောက်ပေးနိုင်မှုအထူးသဖြင့်ရဲသားတွေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဘာတွေရောဆောင်ရွက်နေတာတွေရှိပါလဲရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့ကျွန်တော်တို့က documentation ပေါ့လူခွင့်ချိုးဖောက်မှုတွေကိုမတန်းတင်တဲ့လုပ်ငန်းကကျွန်တော်ပထမရှိမှလည်းဖြေသွားတဲ့ဟာရှိတယ်ကျွန်တော်တို့ပြည့်ပြည့်စုံစုံဒီနေရာကိုမူဝါဒချမှတ်တဲ့နေရာမှာကျွန်တော်တို့ကအသုံးပြုတတ်မဟုတ်ပဲနဲ့အဲတာဝန်ခံမှုတာဝန်ယူမှုအခင်ချင်းတစ်ခုတည်းကိုကျွန်တော်တို့ကရောက်သွားရင်လည်းဒါတရားရုံးအနေထားမှာဒါတုံးလို့ရတဲ့အနေထားအထိကျွန်တော်မတမ်းမတ်ရာဒီကိုခောက်ခံနေတဲ့ဟာတနိုင်ငံလုံးတန်တန်နဲ့အဲလုပ်တယ်ပါတယ်ဒါလက်လန်းမီတလို့ပေါ့လေဒါတနိုင်ငံလုံးဖြစ်နေတဲ့ခါကျတော့များပြားတဲ့သတင်းချက်လက်တွေခောက်ခံရတဲ့နေရာမှာလည်းကျွန်တော်တို့စီမှာအရင်မြစ်တွေကကန့်သက်ရှိတယ်လက်လန်းမီမှုကကန့်သက်ရှိတယ်သို့တော်ဒီကန့်သက်တဲ့ကြားတွေကကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့တတိုင်းပြည်လုံးမှာရှိနေတဲ့ပြည်သူတွေအားလုံးအဲသူတို့ရာတင်ရထိုက်တဲ့သူတို့နဲ့တိုက်ထန်တဲ့တရားမျှတမှုကိုဖော်ဆောင်ပေးဖို့အတွက်ကျွန်တော်တို့ကစူးစမ်းဆောင်ရွက်နေတာဖြစ်တယ်။ဒီနေရာမှာရခိုင်အရေးကအများဆုံးတော့အဖြစ်ကျွန်တော်ကိုလည်းဒါဒီ social media ပေါ်မှာအဲ့လိုပေါ့ရေးသားလေးရှိတယ်ရခိုင်ရေးကိုစောင်းပေးပြီးပြောတယ်ပေါ့လေ။အဲ့တော့လူခွင့်ရေးလူကွန်တိခဒန်းတူညီမျှလို့ပြောရင်ကျွန်တော်တို့ကကြောက်တရင်တမရှိဘူးပေါ့နော်။အဲဒါဒီမိုကရေစီအဲဒီ center ပို့ကိုယုံကြည်တဲ့လူတိုင်းကအဲ့ဒီလူခွင့်ရေးကိုအဲဒီမောင်ချူဖြစ်ရင်လည်းကျွန်တော်တို့ပြောရမှာပဲမောင်နီဖြစ်ရင်လည်းကျွန်တော်တို့ပြောရမှာပဲစသဖြင့်ပေါ့ဘသူဖြစ်လို့ဆိုတာထက်ကျွန်တော်တို့ကဟိုဖြစ်တဲ့အတင်နဲ့ဖြစ်ပုံပြင်းနေကျူးလွန်သူဓာတ်တွေကိုကျွန်တော်တို့ကအခြေခံပြီးတော့ပြောရတာဖြစ်တဲ့ပေါ့ရခိုင်ပြည်နယ်ရဲ့အခြေအနေကတခြားဒေသတွေရဲ့အခြေအနေနဲ့ခြားနာချက်ကတိုင်းငံလုံးဖြစ်တဲ့ဒါအမတန်ဝမ်းနည်းစရာအကောင်းတယ်လေချောင်းကနေတိုက်ခိုက်တာတွေဒါလည်းကျွန်တော်တို့ကမတမ်းမရတွေလေးပြောလို့တလို့အဲ့ဒီကျွန်တော်တို့ဒီလူသိရှင်ကြလဲထွက်ပြီးပြောတဲ့ဟာပြောတင်ပြောလိုက်တဲ့ဟာတွေပြောတဲ့ဟာတွေရှိရဲရခိုင်မှာကြံခဲ့တဲ့6သိန်းတော်တော်ရိုဟင်ဂျာတွေနဲ့ဘင်္ဂလားဒေ့ရှ်မှာတတန်းတော်ရိုဟင်ဂျာတွေကဒီနိုင်ငံတကာတရားရုံးကအခုကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့အမျိုးကဒီလူမျိုးတွန်းတပ်ဖြတ်မှုကျူးလွန်ခံရတယ်ဆိုတဲ့အမှုဖြစ်တယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တကဘာလုံးကအမေရိကန်အစိုးရကလည်းဒါကို genocide အနေနဲ့ဒီရှစ်ကျင်မြောက်သတ်မှတ်ခဲ့တာရှိတဲ့အခါကျတော့ဒီထဲမှာကြံခဲ့တဲ့လူတွေရဲ့ဒီအနေထားကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်နစ်နာမှုအများဆုံးနဲ့ genocide survivor တွေဒီလူမျိုးတွန်းတပ်ဖြတ်မှုကနေထွက်လွတ်မြောက်ရှင်သန်ခဲ့တဲ့လူတွေဖြစ်တယ်အဲ့တော့ကျွန်တော်တို့တာမန်နေထားမှာတော့လူတယောက်ကဒီသွေးထွက်နေတဲ့ဒဏ်ရာတစ်ခုပေါ်မှာဒုတ်သွားကြတာနဲ့ပဂတိခန္ဓာကိုယ်ရဲ့အစိပိုင်းတစ်ခုပေါ်မှာကောင်းမွန်နေတဲ့အစိပိုင်းတစ်ခုမှာဒုတ်သွားကြတာအနာရဲ့တင်နဲ့နာကျင်မှုရဲ့တင်နဲ့ကမတူဘူးအလားတန်တူပဲရခိုင်ပြည်နယ်မှာလွတ်လပ်သွားလာခွင့်မရှိဘူးနိုင်ငံသားဖြစ်ခွင့်မရှိခဲ့ဘူးကျမရေးဆောင်ချောမှုခံယူခွင့်မရှိခဲ့ဘူးနိုင်ငံတည်ဆောက်ရေးမှာပါဝင်ခွင့်မရှိခဲ့ဘူးအရက်ဖက်ဖွဲ့စည်းတွေမှာစုစည်းဒီလူစေဇူနီဘုံမောင်မောင်စွာအမိုးပွင့်ကျင်းတောင်ထဲမှာနေခဲ့ရတဲ့လူတွေအပေါ်မှာထပ်ပြီးဖြစ်တဲ့ဟာကနှက်ခါနာကျင်တယ်လို့ဖြစ်နေတာပေါ့အဲ့ဒီအတွက်ကဘာကြီးကလည်းဟိုဒါကိုပူပြီးစောင်းပြီးတယ်ဆိုတာကငကူကလေးခံခဲ့ရပြီသားအတဝက်တည်နေပြီသားလူကိုပြန်တက်တယ်ဆိုတဲ့ပုံစံမျိုးဖြစ်နေတဲ့ခါကျတော့ဒီအခြေအနေချင်းမတူဘူးဆိုတဲ့ဟာကိုတော့သဘောတရားကိုနားလည်ဖို့လိုတယ်ဘယ်သူကတော့အရေးကြီးတယ်ဘယ်သူကတော့အရေးမကြီးဘူးဆိုတာထက်လူအသက်တွေကတော့အားလုံးအတူတူပဲလူကုန်တိတ်ခါတော့အတူတူပဲဒါပေမဲ့အတင်နဲ့ကတော့မတူဘူးဒီဖြစ်ပုံဖြစ်နေတဲ့ပုံတံတွေကမတူဘူးဆိုတဲ့ဟာကိုသိစေချင်တယ်ခင်ဗျအဲ့နောက်ဆုံးအနေနဲ့ပြောချင်တာကအခုအရခတ်တက်တော် A အနေနဲ့ကနယ်မြေစိုးမိုးရေးမှာရခိုင်ပြည်နယ်မှာတော်တော်လေးကိုမှမျိုးတွေလည်းနယ်တွေလည်းတင်ထားတယ်ပြီးတော့ဒီရိုဟင်ဂျာမွတ်စလင်တွေအထူးသဖြင့်ဒီဒေသမှာရှိနေတဲ့ကိစ္စတွေတော်တော်များများကို A အရခတ်တက်တော်ဘက်ကဒီအများကြီးနားလည်မယ်ပြီးတော့နယ်မြေကိစ္စနဲ့ပတ်သက်ပြီးတော့လည်းသူတို့အနေနဲ့အခုလက်တလောဖြစ်နေတဲ့ကျင်းမာမှုတွေနဲ့ပတ်သက်လို့လည်းသိထားနိုင်တဲ့အနေအထားမှာရှိတယ်ပေါ့ဆိုတဲ့အခါကျတော့အခုလက်ရှိဖြစ်နေတဲ့အနေအထားတွေနဲ့ပတ်သက်ပြီး NUG မျိုးသားညီညွတ်ရေးအစိုးရနဲ့ AA အာရခတက်တော်တို့ကြားမှာဒီကိစ္စနဲ့ပတ်သက်ပြီးတော့ဓာတ်ရိုက်ဆွေးနွေးတာမျိုးတွေနောက်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့အချင်းချင်းပေါ့နော်အပြန်အလှန်ပြောတာမျိုးတွေရှိလာဘာဖြစ်လို့လဲဆိုတော့ AA ဘက်ကနေတရားဝင် statement တွေထုတ်တဲ့အခါမှာနေပြည်တော်မှာဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးသူတို့ဘက်ကနေပြီးတော့မှထိန်းသိမ်းဆောင်ရွက်တဲ့အထူးသဖြင့်ဒီပိတ်မိနေတဲ့ရိုဟင်ဂျာမိသားစုတွေကိုကယ်ထုတ်နေတာတွေရှိပါတယ်စောင့်ရှောက်ထားတယ်တကယ်လို့ဒီကိစ္စနဲ့ပတ်သက်ပြီးမြေပြင်ရဲ့တကယ်အဖြစ်မှန်ကိုသိချင်တယ်ဆိုရင်ကိုရိုင်းလာပြီးကြည်ပါစုံစမ်းပါဆိုပြီးတော့ပြောခွင့်ရပုဂ္ဂိုလ်တွေပြောနေတာကြီးလည်းရှိတယ်ဆိုတော့အခုလက်တလောဖြစ်နေတဲ့မေခွန်းထုတ်စရာဖြစ်နေတဲ့ခုနသတင်းအမှားအမှန်ဝေခွဲနိုင်မှုဟိုဒ
ီအရန်ခက်ခဲနေတဲ့အနေအထားမှာဒန်တလောဒီဂျာကာလာညညွေးအစိုးရအနေနဲ့ရောဒါနဲ့ပတ်သက်ပြီးဓာတ်ရိုက်ဆွေးနွေးမှုတွေရှိလားပြီးတော့အရခတ်တက်တော်အေအေအနေနဲ့ရောဘာတွေဆောင်ရွက်ပေးဖို့တိုက်တွန်းချင်တာရှိပါလဲရှင်ရခိုင်အရေးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်အရှိကပြောသလိုကျွန်တော်တို့ဆိုရဖွဲ့ရဲ့ယက်တီချက်ကတော့စံတန်ဘိုးကိုအခြေခံတဲ့ယက်တီချက်ဖြစ်တယ်ဒီမိုကရေစီတရားကျွန်တော်တို့ဟောနေတယ်ဒီမိုကရေစီတရားနဲ့ကန့်ညီတဲ့ကျင့်ကြံမှုကိုကျွန်တော်တို့ကအားထုတ်ဖို့လုပ်ရတယ်ဒါကကျွန်တော်တို့ဆိုရရဲ့ယက်တီချက်ကျွန်တော်တို့မဟာမိတ်တွေအားလုံးနဲ့ထိတိဆက်ဆက်မှုတွေလုပ်တိုင်းဒီတရားမှာအာရကထက်တော်နဲ့လည်းထိတိဆက်ဆက်မှုတွေကျွန်တော်တို့မဟာမိတ်ဆက်ဆံရေးကော်မတီကနေတဆင့်လုပ်တဲ့ဟာတွေရှိသလိုလူသားချင်းစာနာထောက်ထားမှုလုပ်ငန်းတွေမှာလည်းကျွန်တော်တို့လူသားစာနာဝန်ကြီးဌာနကနေတဆင့်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ပေါ့ဆိုတော့ရှိတဲ့အခါကျရင်လည်းဒီနေ့ဒီရခိုင်ရေးကရှုပ်ထွေးလွန်သွားကြည့်တယ်ဒါပေမဲ့မဖြေရှင်းလို့မရတဲ့ရှုပ်ထွေးဖို့အနေထားမို့ဘလောက်ပင်ရှုပ်ထွေးပလိစီကျွန်တော်တို့ကဒါကိုဖြေရှင်းရမယ်ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့တူပြန်တူဖြေရှင်းရမယ်ကိစ္စဖြစ်တဲ့အတွက်ကြောင့်မလို့တချို့နေရာတွေမှာကျွန်တော်တို့ကပြောသင်းပြောတိုက်တဲ့ဟာတွေဆွေးနွေးတိုက်တဲ့ဟာတွေကျွန်တော်တို့ဒီမှာတာဝန်ယူထားတဲ့ပုဂ္ဂိုလ်တွေဝန်ကြီးဌာနတွေကလည်းတစင်တီဆက်ဆံမှုတွေလုပ်တာကတော့ရှိတယ်။ဒါပေမဲ့ဟိုဘာတွေဆွေးနွေးနေတယ်လဲဘာတွေဟိုဟာဆိုတဲ့ဟာကတော့ကျွန်တော်တို့ကတစ်ခါလေကြရင်တော့လူသိရှင်ကြပြောဖို့ခက်တာပေါ့။အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ဒီတစ်ဖက်ကဒီရွှင်ကြတွေထွက်ပြက်လွမြောက်လာတဲ့ရွှင်ကြတွေပြောတာကတော့သူတို့ကလူခွင့်ချိုးဖို့မှုတွေကပတ်ပေါင်းစုံကလုပ်တယ်အရကတက်တော်ကလည်းလုပ်တယ်တစ်ဖက်ကအီကတော့ဒီကျွန်တော်တို့ကူပြီးထားပါတယ်ကဲပြီးထားပါတယ်ဆိုတဲ့ပုံစံမျိုးတွေပြောတဲ့အခါကျတော့နှစ်ဖက်ကြားမှာကစန့်ကျင်ဘက်ဖြစ်နေတယ်အဲ့ဒီအတွက်လည်းနိုင်ငံတကာဒီ SAC-MK တို့ဖွဲ့စည်းတွေကပုံမှန်တမတ်ကြတဲ့ဒီပက်လိုက်မှုကင်းတဲ့တရင်ချက်လက်လက်လမ်းမှုတွေရှိဖို့လိုတယ်ဆိုတဲ့ဟာကိုပြောလာတာဖြစ်တယ်ပေါ့အဲ့လိုဖြစ်ဟိုဖြစ်မှသာအော်ကျွန်တော်တို့ကဘယ်ဟာမယ်လဲဘယ်ဟာမှာလဲဆိုတဲ့ဟာအကဟိုဝေခွေးနိုင်မှာဖြစ်တယ်ပေါ့ဒီနေရာမှာလဲနှစ်ဖက်လုံးကသတင်းအမားတွေရဲ့တားကုန်မဖြစ်ဖို့အရေးကြီးတယ်ဘာလို့လဲဆိုတော့ဒီလူမှုကွန်ရက်ကိုကျွန်တော်တို့ကကြည်ကြည်ပြင်းပြသုံးလို့ရတဲ့အနေထားမှာတခါလေကြာရင်သတင်းအမားတွေရှိတယ်ပေါ့နော်သတင်းအမားတွေရှိတဲ့နေရာမှာလဲသတင်းအမားတွေကိုကျွန်တော်တို့ရဲ့ဒီဝေဖန်ပန်းချသုံးသပ်နိုင်ဆုံးအမြင့်ဆုံးကိုအသုံးပြုပြီးတော့ဘယ်ဟာကတော့မှန်နိုင်ခြင်းရှိလဲဘယ်ဟာတော့မှနိုင်ခြင်းရှိလဲဒီနေရာမှာကတော့ဒီသတင်းချက်လက်တွေကိုလက်ခံပြီးကျွန်တော်တို့ကဟိုကလုတ်တဲ့နေရာမှာဒီ treat လုတ်တဲ့နေရာမှာကတော့အဓိကဒီလူသားဆန်မှုကိုကျွန်တော်တို့ကစာနာစိတ်နဲ့ကြည့်ဖို့လိုတယ်ပေါ့နော်ဒီနေရာမှာကိုလူကျင်တာကိုပဲမပြောဘဲနဲ့သူ့နေရာမှာကိုဆိုရင်ရောဆိုတဲ့ဒီစိတ်ကလေးနဲ့ကျွန်တော်တို့ကသုံးသက်ပြီးတော့ကြည့်ရင်ကျွန်တော်တို့အမှန်တရားကိုမြင်မှာဖြစ်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့ရခိုင်မှာရှိနေတဲ့ရိုဟင်ဂျာမွတ်စလင်တွေအပါအဝင်ဒီမှာရခိုင်တိုင်းရင်းသားတွေပြေးနေရတဲ့ဆစ်ဆောင်ပြည်သူတွေကိုရောဝန်ကြီးအနေနဲ့ဗာမြပြောချင်တာရှိပါလဲရှင်အဓိကတော့ဒီတော်လင်ရေးခရီးကခက်ကြံတန်းလွန်အားကြီးတယ်ကျွန်တော်တို့ပေးဆက်နေရတဲ့ပေးဆက်မှုပမာဏအတိုင်းအတာတင်တဲ့ကတရားနဲ့တရားတူချင်မှတူမယ်သို့တော့ဒီဆက်အနာရှင်ကိုကျွန်တော်တို့ကမြစ်ပြစ်ချေမုံတဲ့နေရာမှာစူပေါင်းတက်ရင်လည်းအဲတိုက်နိုင်မှသာကျွန်တော်တို့ဟိုလူလာတဲ့ဒီငြိမ်းချမ်းမှုကျွန်တော်တို့လူလာတဲ့ဒန်းတူညီများမှုကျွန်တော်တို့လူချင်နေတဲ့လုံခြုံမှုဒီဟာတွေကိုရရှိမှဖြစ်တဲ့အတွက်ကြောင့်မလို့စစ်အာဏာရှင်ရဲ့ဒီလေခွက်တခြားသောလေခွက်တွေကနေကျွန်တော်တို့ကဟိုလေခွက်တွေကိုကျွန်တော်တို့ကမြင်အောင်ကြည့်တက်ပြီးတော့ပေါ့နော်နိုင်ငံရေးရအမြော်မြင်ကြီးစွာလူသားဆန်ဆန်ရက်တည်ပြီးတော့ကျွန်တော်တို့ကစူပေါင်းရက်တည်ရင်ကျွန်တော်တို့ခရီးကတိတ်အကြမှာမဟုတ်ဘူးအဲ့ဒီအတွက်တယောက်ကိုတယောက်ပြီးမှခွင့်ရစာနာစိတ်အပြည့်နဲ့ကျွန်တော်တို့ကဒီခရီးကိုရှောက်မှသာကျွန်တော်တို့လူချင်းတဲ့ပန်းနိုင်ကိုမြန်မြန်ရောက်မှဖြစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အခုလိုမျိုးအချိန်ပေးပြီးတော့စတူဒီယိုထဲထီလာဖြည့်ပေးတဲ့အတွက်ဝန်ကြီးဦးအောင်ကျော်မိုးကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ